နဲ့ပြီးတော့မတ်တဲ့အိမ်မက်ကလေးတွေရောင်နေလင်းစရောက်တော့အားလုံးပြောင်းသွားဝေတော်ပြီပဲဘယ်တောင်းတဲ့နာမည်တေချာတေချာမရှိတဲ့ပေခွဲညာအဝေးရအကြမ်းဆိုပြောတယ်ဆိုပါတယ်ဇေယျမျိုးပန်းတာဆိုပြောတယ်